ဒါနဲ့သူတို့လေးယောက်သာတိုက်ကားစီးကြရင်။ဝိုးဒီတိုက်ကားတွေကမိုက်တယ်ကွာ။ရေလေလမ်းကျက်ပဲ။ငါတိတ်ဟိုဘက်ကောင်မမိဝိုင်းတို့ကိုတိုက်မယ်။ဒီလိုနဲ့သူတို့အဖွဲသားတွေလည်းနှစ်ယောက်တည်းတိုက်ကားစီးရင်းနဲ့ပျော်နေခဲ့ကြတယ်။မော်စီယာချက်ကြီးနေမကောင်းဖြစ်နေရတိတိရချင်းဖိုးတူတို့အဖွဲသားတွေလည်းချက်ကြီးရင်ကိုအလောတကြီးသွားနေခဲ့ကြတယ်။ဘာကြီးတွေ့ပြောတာတော့ကိုချက်ကြီးနေမကောင်းဖြစ်နေရကြပြီဆိုပဲဟာ။အေးဟာကိုချက်ကြီးလေလေတို့အတိမပေးပဲနေနိုင်လုံးနေ။တိုးပေါ်ကသူရှိရနေခက်သွက်သွက်ရှောက်နေကြတဲ့တငယ်ချင်းတွေကိုလှမ်းပြောလိုက်ချင်းဟေးငါလေစောက်ကြအောင်လေလောနေပါတယ်ဆိုမှမြင်မြလာစမ်းမှာဝက်ပေါက်ရဲ့ငါလေးမပြေုံတမဲရှောက်နေတာပဲဟာနောက်တော့သူတို့အဖွဲသားတွေလည်းချက်ကြီးအိမ်ကိုရောက်လာခဲ့ကြတယ်ချက်ကြီးကတော့အေကန်ရှိမှာခွေလေးလှဲနေခဲ့တာပါဖိုးတူလည်းချက်ကြီးနားကိုတွားလိုက်ပြီးတော့တတလေးလှုပ်နှုံးလိုက်တယ်ကိုချက်ကြီးကျွန်တော်လာတယ်ဗျဒါနဲ့ချက်ကြီးလည်းမျက်လုံးပွင့်လာခဲ့တယ်မင်းတို့လာတာပဲကိုချက်ကြီးတိတ်နေမကောင်းဘူးကွအဲ့ဒါကြောင့်မလာခဲ့တာဗျနေမကောင်းဖြစ်နေတဲ့ဟာကိုကျွန်တော်တို့ကိုဘာလို့ဖုန်းမဆက်တာလဲနေမကောင်းဖြစ်တာလေးပဲကွာဘာမှဖြစ်ပါဘူးကိုချက်ကြီးကဘာမှမဖြစ်ဘူးသာပြောနေတာကိုချက်ကြီးမျက်လုံးကပန်နာအတိုင်းပဲဗျကိုချက်ကြီးဘာစားပြီးပလဲစင်းရောတောက်ပြီးပြီလားကိုချက်ကြီးမထနိုင်နေရနဲ့ဘာမှမလုပ်ရသေးဘူးကွအဲ့လိုဆိုရင်ဘယ်ဖြစ်မှာလဲစေးတော့မှပြောက်မှာပေါ့လာမိဝိုင်းတို့နှစ်ယောက်ဆမ်းမြုပ်သွားမြုပ်ကြမယ်ဒါနဲ့ငပိန်နဲ့မိဝိုင်းလေးမိဖို့ကန်ရှိရဘက်ကိုထွက်သွားခဲ့တော့တယ်ကိုချက်ကြီးခုရောဘလို့နေသေးလဲတကုံလုံးညောင်းကြိုက်ပြီးတော့တူနဲ့ထုကန်ထားရတယ်လို့ပဲကွဒါလို့ဆိုရင်တော့ကျွန်တော်နှိပ်ပေးပါမယ်အဲ့လိုပြောပြီးချက်ကြီးရဲ့ခြေထောက်တစ်ဖက်ကိုနှိပ်ပေးနေတော့တုပ်ပေါ်လဲကြံတစ်ဖက်ကိုနှိပ်ပေးနေခဲ့တော့တယ်ခဏလောက်ကြာမှငပိန်နဲ့မိဝိုင်းလေးစံပြုံးနဲ့ရေယူပြီးပြန်ရောက်လာခဲ့တာပါကိုချက်ကြီးစံမြုပ်ရပြီဗျဒါစားပြီးတော့စေးတောက်နော်အေးကွယ်နေမကောင်းဖြစ်နေတဲ့ကြောက်ကိုလာကြည့်ပြီလို့ကျေးဇူးတင်လိုက်တာကိုချက်ကြီးကလည်းပြောပြန်ပြီကျွန်တော်တို့ကိုချက်ကြီးလှုပ်ပေးခဲ့လာတဲ့ဆိုင်ခုဟာပါမွားလေးပါဗျဒါနဲ့ချက်ကြီးလည်းစံမြုပ်စားပြီးစေးတောက်လိုက်တယ်ခဏကြာမှနေလို့ထိုင်လို့ကောင်းသွားခဲ့တာပါကိုချက်ကြီးဘလို့နေသေးလဲခုတော့တော်တော်